င်္ဂလာပါရှင်မက်ရှလ15ရက်နေ့အတွက်မိုးလေဝသအခြေအနေတွေကိုကျွန်မရွှေရည်ဒီကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်မက်ရှလ15ရက်နေ့မနက်7:00ခွဲအချိန်ကယ်ပါနာဝန်းကျူရူကနေတိုင်းတာဘေဒန်ရဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာတိမ်သွင်းတရားနေတိမ်ထူရနေပါတယ်ကပ်ပလီပင်လယ်ပင်နဲ့ကြံဘင်္ဂလားပင်လယ်အော်မှာတော့တိမ်နေငယ်ဖြစ်တော့နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြောက်ပိုင်းဒေသတွေမှာတိမ်ထူရနေပါတယ်ကြံဒေသတွေမှာတိမ်သွင်းတဲ့ဖြစ်တော့နေအောင်တွေးရပါတယ်ရှင်အခုဆက်လက်ပြီးတော့မက်ရှလာ16နှစ်အတွက်ခမန်းချက်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။မြမပင်လေပင်ချင်းနေရတော့မြမကံယောရန်တချောင်းနဲ့ကမ်းလွန်ပင်လေပင်မှာလှိုင်းအနှဲငယ်သာရှိနိုင်ပါတယ်။ရခိုင်ကံယောရန်တချောင်းနဲ့ကမ်းလွန်ပင်လေပင်မှာလှိုင်းမြင့်နေရနှစ်ပေးလောက်မြင့်တက်နိုင်ပါတယ်။ကြံမြမကံယောရန်တချောင်းနဲ့ကမ်းလွန်ပင်လေပင်မှာတော့လှိုင်းမြင့်ရတစ်ပေးလောက်သာမြင့်တက်နိုင်ပါတယ်ရှင်။လေတိုက်ခတ်နိုင်မှုခမန်းချက်အနေနဲ့ကတော့ရခိုင်ကံယောရန်မြို့ဝကျမကံယောရန်မုံနဲ့တနင်္လာရီကံယောရန်ဒီသားရီမှာတနင်္လာရီ8မိုင်ကနေ12မိုင်ဒီသားခနိုင်ပါတယ်ရှင်။နေဘူးချိန်ခမန်းချက်နေနေရတော့ကချင်ပြည်နယ်ချင်းပြည်နယ်နဲ့ရှမ်းပြည်နယ်ဒီသားရီမှာနေဘူးချိန်နေရ26ဒီဂရီစင်နီဂရိတ်ကနေ30ဒီဂရီစင်နီဂရိတ်လောက်မြင့်တက်နိုင်ပါတယ်။ရခိုင်ပြည်နယ်နဲ့ကယားပြည်နယ်ဒီသားရီမှာနေဘူးချိန်နေရ31ဒီဂရီစင်နီဂရိတ်ကနေ34ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။ကြံပြည်နယ်နဲ့တန်းနေမှာနေဘူးချိန်နေရ35ဒီဂရီစင်နီဂရိတ်ကနေ41ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်ရှင်။ခဲလူရောင်ကြီးညွန်ကိန်းအချိန်နေရတော့ကချင်ပြည်နယ်စကိုင်းတိုင်းချင်းပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းရခိုင်ပြည်နယ်မြောက်ပိုင်းမကွေးတိုင်းမြောက်ပိုင်းဒေသတွေမှာအလွန်မြင့်မားတဲ့အဆင့်ထိမြင့်တက်နိုင်ပါတယ်။အညွန်ကိန်းတန်မိုးကတော့၈ကနေ10.9အထိရှိနိုင်ပါတယ်။ကြံမြမတနိုင်ငံလုံးမှာတော့ခင်းလို့ရအောင်ကြည့်အညွန်ကိန်းတန်မိုးတွေကလွန်ကဲတဲ့အဆင့်ထိရောက်ရှိနိုင်ပါတယ်။အညွန်ကိန်းတန်မိုးတွေကတော့17နဲ့အထက်မြင့်တက်နိုင်တယ်လို့ခန့်မှန်းထားပါတယ်။ဒီအတွက်ကြောင့် DBB ကြည့်ရှုသူများအနေနဲ့နေ့လယ်ပိုင်းအပြင်သွားလာကြတဲ့အခါမှာအင်ဂျင်လက်ရှိ T အော်တိုစသဖြင့်အကာအကွယ်တွေပြုလုပ်ပြီးတော့မှသွားကြဖို့ပြောကြားလိုပါတယ်ရှင်။မိုးရွာသွန်းနိုင်မှုခန့်မှန်းချက်နေနေရတော့ကချင်ပြည်နယ်စကိုင်းတိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းဒေသတွေမှာနေရာကွက်ကြားမိုးအနှဲငယ်ထစ်ချောင်းရနိုင်ပါတယ်။ကြံဒေသတွေမှာတော့တိမ်သွင်းတဲ့ဖြစ်တော့နိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မြို့တော်ရည်ရဲ့တပတ်တွင်းမိုးလေဝသခန့်မှန်းချက်နေနေရတော့နေပြောနဲ့နေတိုင်းမှာအမြင့်ဆုံးအမှုချိန်က38ဒီဂရီစင်နီဂရိတ်နေဆုံးအမှုချိန်က24ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။နေပြောမှာတိမ်သွင်းတဲ့ဖြစ်တော့နိုင်ပါတယ်။မိုးရွာဖို့တည်ချမှုနေနေက30ရာခိုင်နှုန်းလောက်တည်ချနိုင်ပါတယ်။ဒီတစ်ပတ်လုံးမှာနေပြောမှာအများအားဖြင့်သာနိုင်ပါတယ်ရှင်။ရှမ်းကမြို့နယ်ဒီတိုင်းမှာတော့အမြင့်ဆုံးအမှုချိန်က38ဒီဂရီစင်နီဂရိတ်နေဆုံးအမှုချိန်က24ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။ရှမ်းကမှာလည်းတိမ်သွင်းတဲ့ဖြစ်တော့နိုင်ပါတယ်။မိုးရွာဖို့တည်ချမှုနေနေကတော့30ရာခိုင်နှုန်းလောက်တည်ချနိုင်ပါတယ်။ဒီတစ်ပတ်လုံးမှာရှမ်းကမှာလည်းအများအားဖြင့်သာနိုင်ပါတယ်ရှင်။မန္တလေးမြို့နယ်ဤတိုင်းမှာအမြင့်ဆုံးအမှုချိန်ကတော့38ဒီဂရီစင်နီဂရိတ်နေဆုံးအမှုချိန်က22ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။မန္တလေးမှာလည်းတိမ်သွင်းတဲ့ဖြစ်တော့နိုင်ပါတယ်။မိုးရွာဖို့တည်ချောင်းမှုအနေနဲ့ကတော့30ရာခိုင်နှုန်းလောက်တည်ချနိုင်ပါတယ်။ဒီတစ်ပတ်လုံးမှာမန္တလေးမှာလည်းအများအားဖြင့်သာနိုင်ပါတယ်ရှင်။အခုဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းလိုက်မြို့တော်ဤရဲ့မိုးလေဝသခန့်မှန်းချက်တွေကိုထုတ်လင့်တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးထူးပဲတင်ပါတယ်ရှင်။